ကျွန်တော်တို့ HMA YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ကိုပြောပြမှာကတော့ကျွန်တော်တို့ Messenger ကနေပြီးတော့ဖြတ်ပစ်လိုက်တဲ့စာတွေကိုကျွန်တော်တို့ပြန်ယူနည်းဖြစ်ပါတယ်ခင်ဗျာကျွန်တော်တို့အကြောင်းမျိုးကြောင့်ပေါ့နော် Messenger စာလေးတွေဖြတ်မိသွားတယ်ဆိုရင်ကျွန်တော်တို့ဘယ်လိုပြန်ယူရမလဲဘယ်လိုပြန်ပြီးကြည့်ရမလဲဆိုတာကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လေးလုပ်ပြီးတော့ဗီဒီယိုအသစ်လေးတွေတင်တိုင်းသိရဖို့အတွက်ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးကြပါအောင်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့စာတွေပြန်ယူဖို့ရန်အတွက်ကျွန်တော်တို့ Play Store ထဲဝင်ရမှာဖြစ်ပါတယ်ခင်ဗျအရင်ဆုံးကျွန်တော်တို့ Play Store ထဲဝင်ပြီးတော့ application တစ်ခုလောက်ကို download ဆွဲရမှာဖြစ်ပါတယ်ခင်ဗျ RER ဆိုတဲ့ application ကို download ဆွဲရမှာဖြစ်ပါတယ်ခင်ဗျဒီ application လေးကိုကျွန်တော်တို့အရင်ဆုံး download ဆွဲရမှာဖြစ်ပါတယ်ခင်ဗျလူကြီးမင်းက download မဆွဲရသေးဘူးဆိုရင်ပေါ့နော်ကျွန်တော်တို့ဒီ application လေးကိုအရင်ဆုံး download ဆွဲရမှာဖြစ်ပါတယ်ခင်ဗျကျွန်တော်ကတော့ download ဆွဲပြီးသားဖြစ်တဲ့အတွက် download ဆွဲစရာမလိုပါဘူးခင်ဗျဟုတ်ကဲ့ကျွန်တော်တို့ application လေးကို download ဆွဲပြီးသားပြီဆိုရင်ကျွန်တော်တို့ Facebook ထဲကိုအရင်ဆုံးဝင်လိုက်မယ်ဗျ Facebook ထဲကိုဝင်လိုက်မယ် Facebook ထဲဝင်ပြီးကျွန်တော်တို့ညာဘက်ပြီးတောင်းလေးမှာမြင်းချောင်းလေး၃ချောင်းသွားမယ်သွားပြီးကျွန်တော်တို့ setting and privacy ဆိုတာလေးဝင်ပြီးတော့ကျွန်တော်တို့ setting ဆိုတာလေးတွေဝင်လိုက်မယ်ဗျ setting ဆိုတာလေးတွေဝင်ပြီးကျွန်တော်တို့ပေါ်နေနေလေးနည်းနည်းဆွဲရမှာဖြစ်ပါတယ်ခင်ဗျဒီမဲ့ your Facebook information ဆိုတဲ့ထဲမှာကျွန်တော်တို့ download your information ဆိုတာလေးကျွန်တော်တို့နှိပ်ရမှာဖြစ်ပါတယ်ခင်ဗျခဏလေးစောင့်ပေးရမှာဖြစ်ပါတယ်ခင်ဗျဒီနေ့လေးမှာဒါဆိုရင်ကျွန်တော်တို့အကုန်လုံးကို download ထွေးရမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့အရင်ဆုံးဒါတွေမှတ်ထားတာတွေကို select all ဆိုပြီးတော့အကုန်လုံးမှတ်ထားတဲ့ຢာတွေကိုပြန်ဖြတ်လိုက်မယ်ဗျပြန်ဖြတ်ပြီးကျွန်တော်တို့ဒီမှာကျွန်တော်တို့ message ဆိုတာလေးကိုအမှန်ကြီးလေးချစ်လိုက်မယ်ဗျ message ဆိုတာလေးကို messages ဆိုတာလေးကိုအမှန်ကြီးလေးချစ်ပြီးတော့ပေါ်လေးနဲ့ဆွဲပြီးအော်ဆုံးမှာ all my days ဆိုတာကျွန်တော်တို့ဖြတ်ပြီးသားစာတွေကိုအကုန်လုံးပြန်ယူရမှာဖြစ်ပါတယ်ခင်ဗျ date range ဆိုတာတော့ကျွန်တော်တို့လွန်ခဲ့တဲ့2ရက်လောက်တုန်းကဖြတ်ထားတဲ့စာတွေကိုကျွန်တော်တို့ပြန်ယူမှာဖြစ်ပါတယ်ခင်ဗျကျွန်တော်ကတော့ date range ဆိုတာလေးကိုကျွန်တော်တို့ထားလိုက်မယ်ဗျထားပြီးကျွန်တော်တို့အောက်က date range ဆိုတာလေးမှာကျွန်တော်တို့ဒီမှာဆိုရင်29ရက်8လပိုင်း2020ကနေပြီးတော့30ရက်8လ2020ဆိုပြီးပေါ်နေမှာဖြစ်ပါတယ်ခင်ဗျလွန်ခဲ့တဲ့2ရက်က date ကိုဒီနောက်မှာပြပေးသွားမှာဖြစ်ပါတယ်ခင်ဗျကျွန်တော်ဒီနောက်မှာ create file ဆိုပြီးတော့လုပ်လိုက်ရမှာဖြစ်ပါတယ်ခင်ဗျဒီဟာဆိုရင်ကျွန်တော်တို့ဒီနေ့မှာဆိုရင်တော့ခဏလေးစောင့်ရမှာဖြစ်ပါတယ်ခင်ဗျခဏလေးစောင့်ရမှာဖြစ်ပြီးဒီလိုလေးထားပြီးတော့အပြင်ကိုခဏထွက်ပြီးတော့ Facebook ရဲ့ notification မှာကျွန်တော်တို့ download ဆွဲပြီးသားဆိုရင်တက်လာမှာဖြစ်ပါတယ်ခင်ဗျခဏလေးစောင့်ရမှာဖြစ်ပါတယ်ဒီနေ့လေးမှာကျွန်တော်တို့ကျွန်တော်တို့ download ဆွဲမယ့်ဟာအသင့်ဖြစ်ပြီဆိုဒီနေ့လေးမှာကျွန်တော်တို့တက်လာမှာဖြစ်ပါတယ်ခင်ဗျခဏလေးစောင့်ရမှာဖြစ်ပါတယ်ခင်ဗျဒီနေ့လေးမှာဒီမှာဆိုကျွန်တော်တို့အပေါ်ဆုံးမှာ your favorite information file is ready to download ဆိုတာလေးရလာမှာဖြစ်ပါတယ်ခင်ဗျအဲ့ဒါလေးကျွန်တော်တို့တစ်ချက်နှိပ်လိုက်မယ်ဗျနေပြီးတော့ခဏလေးစောင့်ရမှာဖြစ်ပါတယ်ခင်ဗျဒီညမှာကျွန်တော်တို့ပေါ်လာပြီဆိုရင်ကျွန်တော်တို့ဒီမှာ download ဆိုတာလေးကိုနှိပ်လိုက်ရမှာဖြစ်ပါတယ်ခင်ဗျ download ဆိုတာလေးနှိပ်ပြီးတော့ခဏလေးစောင့်ရမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့ကတော့ဒီထဲမှာ download ဆိုတာဘာနဲ့ down ရမှာတော့ဆိုတာကိုသူကပြောပြပေးထားတာဖြစ်ပါတယ်ကျွန်တော်တို့ UC browser ဆိုတဲ့ application လေးနဲ့ကျွန်တော်တို့က Chrome ဆိုတဲ့ application လေးနဲ့ down လိုက်မယ်ဗျဒါဆိုရင်ကျွန်တော်တို့ခဏလေးစောင့်ရမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့စောနာ download ဆွဲတဲ့ information ချက်လက်တွေကျွန်တော်တို့ down နေတာဖြစ်ပါတယ်ခင်ဗျဒေါင်းနေတာဆိုရင်တို့ download ဆွဲရမှာဖြစ်ပါတယ်ခင်ဗျဒီနေ့မှာခဏလေးစောင့်ရမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့ download ဆွဲပြီးသားပြီကျွန်တော်တို့ RER ဆိုတဲ့ application လေးတွေကိုပြန်ပြီးတော့ဝင်လိုက်မယ်ဗျ RER ဆိုတဲ့ application လေးကိုဝင်မယ် RER ဆိုတဲ့ application လေးတွေကိုဝင်ပြီးတော့ဒီထဲမှာ download ဆိုတာလေးကိုလိုက်ရှာလိုက်မယ်ဗျကျွန်တော်တို့ဒီမှာဆိုရင်ပေါ်လာမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့ download ဆွဲပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ရဲ့ UC download ဆိုတာလေးတွေကိုဝင်လိုက်မယ်ဗျကျွန်တော်တို့ဒီမှာဆိုရင်အပေါ်နံလေးနည်းနည်းဆွဲပြီးတော့ဒီမှာဆိုရင် UC download ဆိုတာလေးဝင်ပြီးတော့ဒီမှာဆိုရင် Facebook ဆိုပြီးတော့အမှန်ကျင်လေးချစ်လိုက်မယ်ဗျအမှန်ကျင်လေးချစ်ပြီးတော့အလဲကောင်မှာအများလေးအပေါ်တက်နေတဲ့ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်မယ်ဗျနှိပ်ပြီးကျွန်တော်တို့ဒီမှာဒီလိုလေးပေါ်လာပြီဆိုရင်ကျွန်တော်တို့ဟိုညာဘက်တောင်လေးမှာ OK ဆိုတာလေးကိုနှိပ်လိုက်မယ်ဗျOK ဆိုတာလေးနှိပ်လိုက်ပြီးတော့ဒီလိုလေးပေါ်လာပြီကျွန်တော်တို့ message ဆိုတာလေးသွားမယ်ဒီမှာ message ကျွန်တော်တို့ဒီမှာကျွန်တော်တို့ message ဆိုတာလေးအပေါ်ဆုံးမှာဆိုရင်နှိပ်လိုက်မယ်ဖြစ်ပါတယ်ခင်ဗျ message request inbox တွေကျွန်တော်တို့ your message တွေအဲ့လိုမျိုးတွေ့ရမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့အဲ့ထဲမှာ inbox ဆိုတာလေးကိုဝင်လိုက်မယ်ဗျ inbox ဆိုတာလေးဝင်ပြီးတော့နှိပ်လိုက်မယ်ဗျကျွန်တော်တို့ Chrome နဲ့ပဲ
ပြန်ဖွင့်လိုက်မယ်ဗျဒီနေရာလေးမှာဆိုရင်ကျွန်တော်တို့ဒီနေရာလေးမှာဆိုရင်လူကြီးမင်းဖြတ်လိုက်တဲ့ message တွေကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့ဒီနေ့လေးမှာလူကြီးမင်းဒီမှာ message request ဆိုပြီးအဲ့လိုမျိုးတွေတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ Chrome နဲ့ဖွင့်လိုက်မယ်ဗျဒီနေရာမှာဆိုရင်အောင်ဆိုပြီးဒီမှာဆို hi ဆိုပြီးတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့နောက်ထပ် message တစ်ခုလောက်ကြည့်လိုက်အောင်မယ်ကျွန်တော်တို့ message request ထဲဝင်လိုက်မယ်ဝင်ပြီးကျွန်တော်ကဆောနာအောင်ဆိုရကြည့်ခဲ့ကျွန်တော်တို့အောက်မှာကရင်လေးဆိုပြီးတော့နောက်တစ်ခုထပ်ကြည့်လိုက်မယ်ဗျကျွန်တော်တို့ message ဆိုတာတွေဝင်လိုက်မယ်ဝင်ပြီးတော့ Chrome နဲ့ပဲဝင်လိုက်မယ်ဗျဒီမှာဆိုရင်ကရင်လေးဆိုပြီးဒီမှာပေါ်လာမှာဖြစ်ပါတယ်ဗျဒီကတော့ဘာမှပြောထားတာမရှိတဲ့အတွက်ကျွန်တော်တို့မမြင်ရပါဘူးခင်ဗျပြောပြီးသားဆိုရင်ဒီနေ့လေးမှာကျွန်တော်တို့ပေါ်လာမှာဖြစ်ပါတယ်ခင်ဗျဒီနီလန်လေးအတိုင်းလုပ်မယ်ဆိုရင်ကျွန်တော်တို့ဖြတ်မိသွားတယ်ပေါ့နော်ဖြတ်မိသွားတဲ့ message တွေကိုကျွန်တော်တို့အကုန်လုံးကိုပြန်ပြီးတော့ကြည့်လို့ရမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ဖို့လည်းအမေ့မသွားပါနဲ့ဦးခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ